ဒီတော့ကျွန်တော်တို့ဘယ်သိမလဲလူချင်းမမိဘူးဆိုရင်ဟိုသုံးအကျိုးခံနေတဲ့လူတွေတော့ပဲခိုင်းတော့ကြီးနေလူပဲအဲလူချင်းမမိဘူးထင်တာအခုမှဒီနေ့မှသိလာဟောလူချင်းမမိတာကနှစ်မျိုးပါလားခန္ဓာကိုယ်လူချင်းမမိတာနဲ့အတိညာလူချင်းမမိတာအတ္တဟုကမမသိနှစ်နှစ်မမသိအရှုံးမမသိအမျက်မမသိကုသိုလ်မသိအကုသိုလ်မသိအဲအဲ့ဒါဘာမမိတာအတိညာလူစီမမိတာဘုမထုတ်ဘူးလားအဲ့လိုလူဟောလို့ရလားပြောလို့ရလားဘယ်ရမလဲအဝေးကြီးပဲဒါမမိလို့ဟောလာကြည့်တိုင်းအဲ့တော့လေပြေတာရေမိစ္ဆာဒိဋ္ဌိဆိုတာအတိညာလူစီမမိတာစိတ္တနာဆိုတာကခန္ဓာကိုယ်လူစီမမိနောက်တစ်ချက်ကတော့တော်တွင်ဖြစ်ကြဝိလံခေါင်းပြီးတဲ့တိုင်းစုံပြည်ပြားမှာလူသွားဖြစ်ရင်လေရတိချက်ပါမိတယ်အဲ့ဒါအခုကြာတော်နေတဲ့ဇလန်းကျိုးဆလုံးရွာကဇလုံးလူမျိုးတွေဆိုတာအဲ့ဒီတော်တွင်ဖြစ်ကြပါပဲပြိဿာရင်ရက်ပြစ်ရှိပါတယ်မိနေပါတယ်ဝေးလံဆောင်ပြီးတဲ့အရက်မှာလူသူအယောက်ပေါက်နေတဲ့အရက်မှာလူသွားဖြစ်တာဘာမှမသိဘူးကြာတော်နေတဲ့ဇလုံးရွာသူမြမပြည့်ရဲ့တောင်ပဲ့မြေပုံအဆွန်ဆုံးကပ်ပလီပင်လယ်အော်ရင်းနပတ်အန်တမန်စီကပ်ပလီပင်လယ်အော်ကြီးအမျိုးသောအနည်းဆုံးသောမျိုးကကော့တောင်မျိုးအနည်းဆုံးကတော့လိမ့်နဲ့ကိုးနိုင်တော်သွားရဘွာရင်းရောက်ရင်နိုင်ကြည့်လို့ဘယ်မှမသွားနိုင်ဘူးကျန်လို့ကိုရှိတာလေးကိုစားပြီးစားကြက်ပြီးတရားနှလုံးသွင်းနေတယ်ဘယ်မှလည်းမကြွတော့ဘူးဘွာရင်းရောက်လို့ကဲတဲ့လောက်သိအမေးသေးလည်းပြန်မရဘူးရှင်းရှင်းပဲလိုင်းနေကြီးဒီလိုင်းနဲ့ကိုးနိုင်မတိုးနိုင်ဘူးလိုင်းတိုးရတာကားကြီးတဲ့ခိုးတယ်အဲဒီပေါ်မှာလေကျွန်တော်ကလိုက်ကြည့်တဲ့အပတ်တွေအဲမုံတိုင်းကြားတဲ့ပြတ်လေမှောက်လို့ဖြစ်တာငါးခါလောက်ရှိပြီတရားဟောတဲ့ကုသိုလ်တွေကတင်နေလို့ဇလန်းတို့ကန်ကောင်းနေတာအဲမှောက်လို့ဖြစ်တာတော့ငါးခါမြုပ်လို့ဖြစ်တာမြုပ်လည်းမကြောက်ပါဘူးမှဇလန်းကျိုးဆလုံးရွာနေတယ်သူကတက်ပြီးရတော့အပြည့်ပဲဘသူမှမရေနေရသွားနေလေမြုပ်လည်းရေကူးမှရေကူးတတ်အောင်လဲကြိုးစားထားတယ်မြတ်ကူတာဗာနဲ့နေနေလေးကဟိုဒီကန်ထဲမှာဘဲကြောင်းလာဒီကန်ထဲမှာဘဲဟိုလှိလေးနဲ့ဘဲကြောင်းဟိုအင်းလေးမှာရွာတဲ့ဘိုးသခင်နဲ့နေလေးဒီကန်ငါးရန်ကဘဲကြောင်းလာဆိုရည်ကတော့ဂျွန်းပစ်ချာဂျွန်းပစ်ချာရနေတော်တိုက်အဲ့ဒီကဆလုံးရွာရောက်ဖို့အကြောင်းဖန်လာလားမသိပါဘူးအဲ့ဒါလေးလှိမောက်ရင်လှိမြုပ်ရင်လည်းပဲပြည့်လည်ပြီးသွားကျဲတယ်လေညက်ဝါးသုံးပြန်လေးပြန်လက်တာအကယ်၍များလေမောင်းလို့လေမြုပ်နေလည်းပဲမသိအောင်မလို့လုပ်မလဲဆိုလေသားတွေမေးထားတယ်။ခလာကြီးတို့လေမောက်ဘူးလားမြုပ်ဘူးလားဟာမြုပ်ဘူးလားဗောရှင်ဗျာ။အဲ့ဒီမသိအောင်မလို့လုပ်တော့အာရှင်ဗျာပြလေကြီးရကျဲ့တယ်တဲ့ရေမကူးနဲ့ကိုဖောက်ပြီးတော့တဲ့ရှင်ဗျာရေကူးရင်လည်းတဏှာရေမကူးနိုင်ဘူးတွက်တက်ပြီးသေးမှာဒါလည်းဟုတ်တာပဲ။ဘလောက်တက်တယ်မရဘူးတဲ့နော်တွက်တက်ပြီးသေးမှာအဲ့တော်လေးရှင်ဗျာသွားတော့မယ်ဆိုရင်လေဘောတက်ပြီဆိုရရတဲ့ရှင်ပြစစ်ကလန်စီဘုံတဘုံအလွတ်လေးဆောင်တာစစ်ကလန်ဘုံအဲ့ဒီမှာတဲ့ဝေချော်ကလေးကျိုးကလေးချီတာနေမြုပ်ပြီးသွားနေပါမှမယူနဲ့တဲ့ဟာအထုံးမှမဆွဲဆွဲရင်သိလိမ့်မယ်အဲ့ဒါတဲ့အဲ့ဒီစစ်ကလန်ဘုံလေးပဲအသာလေးယူပြီးတော့ရေထဲမှာစစ်ကလန်ဘုံလေးကပေါ်နေလိမ့်မယ်အဲ့ဒီဟာလေးတိုင်ပြီးတော့မျောပြီးတော့လိုက်တဲ့မကူနဲ့မမျောတတ်ဖို့လိုတာပါလို့ရမှာကုဗာများရင်လက်ပန်းကြတွက်တက်ပြီးအသေးမှဘယ်လိုမလားပြောပြီးတော့နိုင်တယ်အဲ့ဒီစက္ကလန်ဘုံလက်ကင်လေးကိုလည်းနိုင်ပုတ်တယ်နိုင်ပုတ်တော့အများကြီးအကြာကြီးမကန့်နိုင်ဘူးတော့ကျိုးကွင်းလေးချီထားကျိုးကွင်းလေးထဲမှာတဲ့ပက်ကက်စည်းလိုကလေးတွေပက်ကက်စည်းလိုအဲ့ဒီမှာဖင်လေးကိုထည့်ပြီးတော့ကျိုးကွင်းထဲမှာအဲ့လိုထားပြီးတော့ဘုံလေးနဲ့ညောတဲ့ဒါပေမဲ့လို့ရှင်များတဲ့အောက်ကခေါင်းလောင်းတစ်စိတ်ကိုတော့တေးချာပွက်ချာငါလာဆွဲဒီဟုတ်တော့ဟုတ်တယ်အဲ့ဒါရေကူးတဲ့နီးနီးတွေပေါ့ဗျာပြိလိုက်မှမသိတဲ့နီးနီးတွေပေါ့အဲ့တော့ပြောကျင်တာလေးကအင်မတန်မှခေါင်းပါတယ်ဝေးပါတယ်အရင်တော့ကဆိုရင်ဆက်လုံးလေးဆိုရက်နဲ့ရွာနဲ့ကိုမနေဘူးလေပေါ်နီးလေပေါ်အိတ်လေပေါ်စားအခုရက်နဲ့ရွာနဲ့နေတာကရွာတည်တာက1996ကမှရွာလေးတည်တည်လေးတည်တာအဲ့အခုဆိုကျွန်တော်တို့ဒီရွာမှာ10နှစ်9ဝါရှိသွားပြီအဲ့တော့ဇလုံးလေးဆိုတာပြိဿရေတစ္ဆန်တိမှာလူသွားပြစ်တဲ့လူတွေသူတို့လည်းကုသိုလ်လေးနည်းနည်းလေးတော့ပါခဲ့ကြတယ်ဒါကြောင့်လူဘဝတက်လာတာအများကြီးတော့မပါဘူးဇလုံးလေးဆိုအကုန်မွဲတဲ့ဒုက္ခရည်လည်းမွဲတဲ့ဥစ္စာလည်းမွဲတဲ့
အပိညာငါပို့တော်မွဲတယ်ရုပ်ရည်ရတာဘုသူကြီးကြီးမွဲလိုက်တာမဲပဲပလဲနာပဲစလုံးကြီးကြီးစလုံးမကြီးမဲပဲပလဲပေးတူးချိတ်လန်းအဲဒီဟာလုံးကြည့်ပြတာနဲ့ထောဆုံးကဒီဘုလိုတပါးပဲရှိတယ်အဲစလုံးကြီးမွဲလိုက်တာပြတော်ကြည့်ဆိုစလုံးကြီးမွဲလိုက်တာမမွဲတာလေးတခုတော့ရှိရမယ် တော့ကြီးမှာဘလောက်ပဲတော့တယ်ပြောပြောမတော်တာလေးတကွတော့စီစံမြဲမှန်လားပြည်သားဘလောက်ပဲတက်တယ်ပြောပြောမတက်တာလေးတော့စီစံမြဲဘလောက်ပဲဆိုးတယ်ပြောပြောကောင်းွက်လေးတော့စီစံမြဲအခုလည်းတို့စလုံးလေးဘလောက်မွဲတယ်ပြောပြောမမွဲတာလေးတော့ရှိရမယ်အဲ့ဒါဘာဖြစ်မလဲဆိုဆရာတော်လိုက်ကြည့်တာ၆နှစ်နေမှပြီတယ်အဲ့ဒါကတော့တို့စလုံးမကြီးကျန်တာကမွဲတာဖိုက်တော်မမွဲဘူး ကျန်နေတပတ်ကျော်ပုံမှန်ထွက်တယ်အဲ့ဒါဘာကြီးငေါငေါပြီးကြောင်းပေါ်တက်လာကျတော့လည်းငါမွေးတော့မင်းလေဟမ်မွေးပေါ်လို့အမဲဒီကိုယ်တော်နဲ့ရထလာကြမွေးပေါ်လို့ဘာဖြစ်လို့ကျတော့လည်းငါမွေးငါမှအာမရှိတယ်ငါကလေးလို့တိုက်ဖို့ငါလို့မထွက်တယ်ငါလို့စီပေးတာလို့စီဘူးလားတောင်း ဆရာတော်ကတော့တရားဟောလို့ရတာလေးတွေဆံပြီးစီတွေအင်းကြီးဝတ်တယ်ဒီသဗ္ဗမာမအတုံးပါပဲဆရာတော်ဆလုံးရွာကိုသဲပြီးတော့သူတို့ကိုအာလုံးလုပေးတယ်သူတို့လေးတွေလည်းဆရာတော်အမိပြုပြီးတော့ဗုဒ္ဓဘာသာကြီးဖြစ်ကုန်တယ်ဆလုံးရွာဘုရားသာသနာကြီးကတော့အောင်မြင်သွားပြီဆရာတော်ဆိုရင်အခုဒီနေ့ဒီပြည်မှာ 30 တရက်တွင်ဆလုံးရွာမှာတသက်တခါဘုရားသာသနာအောင်ပွဲကြီးချိန်ချိန်လုပ်မယ်ဂျိုးတရား မြန်မာနှစ်နိုင်ငံတရားနာပြည်သူတွေနဲ့လုံးမယ်ဒုပြည်သူတွေနဲ့အခုဖိတ်ပါတယ်ဒီဇင်ဘာ 30 ရက်နေ့မနေ့ဖိမျိုးနဲ့ကော့တောင်းမျိုးကနေအမြန်ကြီးရင်၅ကြီးနဲ့ဂျိုးမယ်ဒီကနေတော့ကိုယ်စိတ်နဲ့ကိုယ်လာခဲ့ကြအမြန်ရင်၅ကြီးတပြည့်လို့ 300လေးရဆန်းအမြန်ရင်တပြည့်ဆိုတော့360ပေးရအတော့အပြန်ပေါ့ချိန်ချိန်တက်တက်တစ်ခါပဲနှစ်ခါမရှိတော့ဘူးကြာတော့ ကိုယ်နဲ့လုံလုံစုစောင်းထားတာဒီကုန်ပြီဘုရားတွေတရားတွေကဟိုသိမ့်ပေါင်း၄၀၀ရောက်၅၀၀ကျော်ရှိအဲ့လိုမျိုးပဲတိုက်အဲ့ဒါလေးဒေဝူဇီရတော်ဥဒ္ဓမင်္ဂလာပါကြွပေးမယ်ခလုံရွာမှာမြူကြီးရမှာတော့ဒေဝူတွေဒံဝူတွေထုံရမယ်အဲ့ထူးကြဆုံးမှာမြန်မာနိုင်ငံတောင်ပဲဆိုဆုံးမှာပဲတိုက်နိဗ္ဗာန်ကြီးပွဲကြီးတွေလည်းကျွေးမယ်အဲ့ဒီပွဲကြီးကထူးကြတယ် အဲ့တော့ရိုးရိုးကကြာလိုက်ခြင်းနဲ့ဆိုရင်လည်းဆရာတော်နဲ့ဆက်သွဲနောက်လမ်းလေးကြီးကျွန်တော်ပြောပြမယ်ဘုရားမူသွားရင်လည်းတမင်သားကြီးပဲပေါ့ဘိတ်ပဲပေါ့ဗျာနော်အဲအဲ့ဒါဘုရားမူသွားရင်လည်းအသွားလို့ရတယ်သူလူကြာကြမြန်မာနိုင်ငံမှာဘုရားသာသနာတည်တောင်ပဲဆိုဆုံးမှာရအောင်ဆရာတော်ကြိုးစားခဲ့တယ်ဒီလိုတရားဟောပြီးတော့ရလာတဲ့အလူငွေကြီးနဲ့ဘုရားသာသနာတည်တာကြောင်းကံဖရာသိတိသိသိလူတော်အားသု
သုဘိဒတ်ဒီလူတဲ့တရားနာပြီးလူတဲ့အရှုံးငွေတွေကိုကြာတော့ကောင်းကောင်းအသုံးချတယ်။အဲမြန်မာနိုင်ငံတောင်ဘက်အစုံဆုံးမှာဒါထူးခြားဆုံးတော့ပွဲကြီးပဲပြိတ္တာကြီး။အဲ့တော့ဒီစလုံးလေးဆိုတာပြိတ္တာကြီးအလုံးမွဲပါတယ်။အဲ့စလုံးမတွေဖိုင်မမွဲဘူး။ကလေးမွေးရင်လည်းပဲဇလန်းကျုံစီရတော့တည်တည်ချာချာသွားကြည့်တယ်။ဝေးလုံးကြည့်တာမဟုတ်ပါဘူးနော်။ဝေးပြီးမှသွားကြည့်တာ။ဒီစလုံးမပိုက်တဲ့ပရိသတ်တွေနေလာတဲ့သတ္တဝါဟာဘလို့နည်းလေသတိတည်မူလားဆရာသဘောနဲ့ကြည့်ပါလေကက်စလုံးကြီးကမွဲတယ်ပြဋ္ဌာန်းတရားမှနေရယက်တိစ္စပံမိသူ့ပိုက်တဲ့ဝင်လာပြီဆိုရဒီကလေးကကုသိုလ်ကံမဲလာများလဲတော့ဘလောက်တောင်နေနေနေလေးပဲဆက်လာပြေတတ်အဲ့ဘလို့ကလေးဘလို့သတ္တဝါပါလဲလို့ဆရာတော်သိခြင်းလို့သွားကြည့်တာအဲ့ဒါလေးကလုံးမတရားမွေးတာသွားကြဲတော့မွေးလာတဲ့ကလေးလေးရလေးကြည့်မဖြစ်ဘူးပရိသတ်ကြီးဘလို့လေးမှမသိဘူးမဲမဲသဲသဲပြူးပြူးကြောင်ကြောင်တောက်ကြောင်လေးဒီကြောင်နာတာကြောင်နေသူလေအဲ့ဒီပုံစံလေးအဲ့ဒီတမမလေးသူကဒီကလေးလေးမှဒီဇီးမှုဒီလုံးတော့အနာသိနေရအပြည့်ဟာလာတာကလုံးလေးဆိုလေးကဆက်ကြတတ်ချင်မှလိုက်တာဒီရင်ငံမဲ့ကူရင်ငံမဲ့ချိုးပြင်းလဲရင်ငံမဲ့လေးရင်ငံဆိုတာကြီးတော်နဲ့လေအသားတွေလည်းမဲတယ်အဲ့တော့အညီနဲ့အညီချက်ပြီးပါနေတာပေါ့အဲ့ဒီမှာနေအဲ့ဒီကလေးမှာအနာသေးလေးမှာတော့ဆရာတော်ကကြည့်ပြီးတော့ဩဒီကလေးတော့မကြခင်သေးမှာပဲလို့ထင်တာမသိဘူးဗျာ
မသေးဘူးကြောင်းလာတဲ့ကြာတော့ကလေးတွေဆီလေးပြီးပါအောင်လိမ့်သေးလေးတွေယူလိုက်လိမ့်ပေးလိုက်အဲတို့ဒီဘူးလေးတွေနဲ့အားလေးလူဘူးလေးတွေတော်တိုက်နေတယ်ဒီကလေးကတော့ကြီးလာပြီတောင်တောင်ရောင်လေးဖြစ်တယ်ဆရာတော်ကအေးငါသိမဲ့ထင်တဲ့ကလေးမသေးပါလားအဲ့ဒါပါလေတခါပြန်ပြီးတော့ရှင်ကျင်စဉ်းစားတော့ဩသူပဲသေးပါမလဲမိတ်ဆွေကောင်းတွေနဲ့သူတွေ့တယ်အစားပေးမဲ့မိတ်ဆွေပေါ့လေနော်မိတ်ဆွေကလည်းအစားပေးမဲ့မိတ်ဆွေကုတော်ပေးတဲ့မိတ်ဆွေတရားအသိပေးတဲ့မိတ်ဆွေမရှိဘူးလားဟေးဩမိတ်ဆွေကောင်းတွေသူရဘာပဲပြောလို့သူဟာလူ့ဘဝတက်လာပြီးဆိုတဲ့ကမှတော့သူ့မှာကုတော်အရင်နည်းနည်းလေးများတော့မပါဘူးလားအေးဒါကြောင့်မို့လို့လူပြည်လာတော့ကဘာပါတယ်အဲ့ဆိုပါလူပြည်ရလားကုတော်ပါကုတော်ရင်းနဲ့လားလာတော့ကပါပါခဲ့ကြတယ်ဒါကြောင့်မို့လို့လူသားတွေဟာလူဘဝမှာမဝေးရမယ့်တရားနှစ်ပါးရှိပါတယ်တိကုသိုလ်တွေနဲ့မဝေးစီနဲ့နှိတရားအသိတွေနဲ့မဝေးစီနဲ့မဝေးရမယ့်တရားဘယ်နှပါးဒီသားနဲ့ဝေးဝေးအကြောင်းမို့ဘူးအရဟဟာကြီးနဲ့ဝေးတယ်အကြောင်းမို့ဘူးတော်ပါလားမဝေးရမှာပါလေကုသိုလ်နဲ့တရားအသိကြောကြည့်ပါလူသားတရားဟာကုသိုလ်တွေနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူဟာတဲ့ရှင်လျက်နဲ့သိနေတဲ့လူပါကုသိုလ်တွေနဲ့ဝေးသွားမယ်ကုသိုလ်တွေမိတ်နေမယ်ကုသိုလ်တွေမပြုတ်တော့ဘူးဆိုရင်သူ့ဘဝဟာကုသိုလ်တွေနဲ့လာခဲ့တာလေဟုတ်လားပရိသတ်ကြီးအဲ့ဒါရှင်လျက်နဲ့သိတော့နဲ့မတူဘူးလားလူသားတရားဟာကုသိုလ်တွေနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူသားဟာအရင်ဆုံးတဲ့လူပါရှုံးတဲ့လူဒီတဲ့တွေးလေးပဲတွေးပါတွေးဒီတဲ့တွေခြင်းမရဘူးလားရှုံးခြင်းလို့ရောင်းလာလားမျက်ခြင်းလို့ရောင်းလာမျက်ခြင်းလို့ရောင်းပေမဲ့တခါတခါကိုရောင်းတဲ့ကိုပစ္စည်းတွေညံ့သွားပြီဆိုရင်အရင်လေးတော့ရအောင်မယူဘူးလားအရင်လေးတော့ပြိဿရေပါလို့တယ်ရအောင်ယူတယ်အခုလည်းပဲတို့တွေကုသိုလ်တွေနဲ့လာခဲ့တာကုသိုလ်အရင်းလေးတော့ဘာလို့ရမလဲကုသိုလ်အရင်းလေးတော့ဘာလို့ရမလဲယူရမှာဒါကြောင့်ကုသိုလ်တွေနဲ့ဝေးသွားပြီဆိုရင်အဲ့ဒီလူသားတယောက်ဟာအရင်ရှုံးတဲ့လူမလားဘိတိုက်ဘယ်ရောက်တရားပွဲကြီးလောက်တာတို့တွေအရင်ရအောင်လုပ်တဲ့ပွဲနောက်တကားတဲ့တရားအသီးတွေနဲ့မဝေးစီနဲ့လူသားတယောက်ဟာတရားအသိတွေနဲ့ဝေးဝေးပြီးတော့သွားမယ်ဆိုရင်အဲ့ဒီလူသားဟာတဲ့လူရှင်စစ်ကတရိစ္ဆန်လိုဖြစ်သွားတာဘယ်လိုဖြစ်သွားလဲတရားအသိမရှိဘူးဆိုရင်လူရှင်စစ်ကပါလေအတ္တဓာကြီးတာဉာဏ်မရှိဘူးအသိတွေမရှိဘူးမှန်လားမိတ်ဓာကြီးအဲ့ဒါကိုမြတ်စွာဘုရားကနွားလာကဲ့သို့အသက်ရှင်နေနွားလိုပဲနွားဆိုတာအသားပဲတိုးတာအသိမတိုးဘူးအခုလေတရားအသိရေနဲ့ဝေဝေပြီးတော့သွားမယ်ဆိုရင်အဲ့ဒီလူဟာလူရှင်စိတ်ကတိဋ္ဌံလိုဖြစ်သွားတာနောက်တစ်ချက်လူသားတရားဟာတရားအသိရေနဲ့ဝေဝေပြီးတော့သွားမယ်ဆိုရင်အဲ့ဒီလူဟာအမြတ်ပါရှုံးသွားတဲ့လူဘာပါရှုံးသွားတာဘယ်ရောက်တရားဝေကြီးလုပ်တယ်ဆိုတာဘာမရှုံးအောင်လုပ်တာအမြတ်မရှုံးအောင်လုပ်တာတိုက်ဆိုလိုက်ပါအရင်မရအမြတ်မကျန်လူတိရစ္ဆာန်ကုသိုလ်ရင်လည်းမရတရားအသိအမြတ်လည်းမကျန်ရင်အဲ့ဒီလူဟာဘာလို့လူရှင်းမနေဘူးလားဒီတိုင်းနေုံနဲ့ကိုယ်လာကြင်မဲ့လူရှိလားထိုင်နေတစ်သက်လုံးတိုင်းထိုင်နေဘယ်သူမှကြင်မှာမဟုတ်ဘူးပြိတ္တကြီးနော်ကဲတင်ရှင်ဖန်ဆင်းနေဆိုတာမရှိဘူးရှိတယ်ဆိုတာကိုယ်ကစိတ်ကူးရင်နေတာခင်နေတာဖန်ဆင်းရှင်ရှိသလားမရှိဘူးလားသာသနာ့ကလုံးမှာဖန်ဆင်းရှင်ဖန်ဆင်းတာများရှိရင်ဇလန်းကျိုးကိုတော်ပြဇန်းပါဖနက်တရံတော်မဖန်ဆင်းနိုင်ဘူးအဲ့ဒါမန္တလေးကလက်ခံအဲ့တထောင်တော်မဖန်ဆင်းနိုင်ဘူးတရုတ်ကလုတ်တာအဲ့ဘောပေါက်လားအဲ့ဒီပန်းကြီးကဖန်ဆင်းထားလားလူတွေစိုက်တာလဲဖန်ဆင်းလာပါရှိဒီလမ်းကြီးကဖန်ဆင်းထားလားဖန်ဆင်းရှင်များကြည့်ခင်ဗျားတို့ကျတော့ဘာမှလုတ်ကြမလို့သူဖန်ဆင်းနေမှာပေါ့တို့ကိုညာကုန်လမ်းနေကော့မှုလမ်းနေမကောင်းကျင်ဘူးလားဖန်ဆင်းရှင်ဟာလုတ်ပြီးမှလားကိုယ်တိုင်ကိုလုတ်ရမယ်အဲအဲ့ဒီသဘောတွေပဲဖန်ဆင်းရှင်ယုံကြည်တယ်ဆိုတာ
လေတဲ့အိမ်ဆောင်နေတာစိတ်ကူးရင်သမားတွေယူမနေတဲ့လူတွေပါပြိဿရေဖျားဘောရမဖျားရဲ့ဝါဒကအတ္တာဟိအတ္တနောနာထောကိုအားကိုဘယ်သူမပြုတ်တပိတ္တာကောင်းအောင်လဲကိုလောက်တာသိုးအောင်လဲအပင်လေးပုံရောက်တာလဲကိုလောက်တာလူကြီးရောက်တာလဲရန်ကုန်လေရတာလဲစလုံးကမှနေတာလဲဒီမှာမှနေတာလဲသူများတဲ့ဆိုင်လာအေးအဲ့အရာလေးပြိဿရေးသိဖို့မလိုဘူးလားလိုပါလေဒါကြောင့်မလိုပြိဿရေးဒီတရားပေါ်ကြီးလောက်တာကအဲ့ဒီလိုအသိဉာဏ်ထိုးနေလေရပါတယ်လိုက်ဆိုလိုက်ပါကုသိုလ်ပြုကခြင်းရာတရားနာမအမျက်ကျန်ကုသိုလ်ပြုတာပါရအခြင်းရာတရားနာတာကအမျက်ကျန်ဆိုတော့ဒီနေ့တရားပေါ်ကြီးကဘာပွဲအရင်ရောင်လုပ်တဲ့ပွဲအမျက်ကျန်အောင်လုပ်တဲ့ပွဲဒါကြောင့်ဆရာတော်မှာတရားအသိကိုပဲကြည့်ပါဘာကိုပဲကြည့်ဆရာတော်လည်းပဲသွမ်းနိုင်ရင်ကြွကြွပြီးဟောပေးမယ်မဲမြေတွေမရွေးပါဘူးကြီးရွာတွေမရွေးပါဘူးဇွားတွေမှာပူတော်တရားသိရောက်နေချင်းဒါပေမဲ့ငါကကြတော့ဆရာတော်ရက်တွေကျက်တယ်ဒါကလည်းကမတစ်နေ့လုံးကိုကျက်တစ်နေ့လုံးကိုတရဲမှအားရမရှိဘူးသူတို့ပြောတော့ကျွမ်းဟာရောက်တယ်ရန်ကုန်မှာတို့တရနှစ်ပွဲကြီးကြီးတယ်။ရန်ကုန်တမျိုးတည်းကဘွယ်120လောက်ပေးရ။ဆရာတော်တို့ပို့ထိုးတာပေါ့အခုယူရီးယားလည်း120ပြီးခဲ့ပြီ။ဆရာတော်ဒီဘုရားသာသနာအောင်ပွဲကြီးတစ်ပွဲလုံးမှာကုန်ကြားစရိတ်တွေကိုတွေးတာမွေးတာအញ្ញရင်စိတ်ကိုသိမ့်တစ်ထောင်ကုန်ပါ။အဲ့ဒါတရင်တို့လာပြီးတော့နှစ်ရက်လေးတည်းကကြွားပြီးတော့အဲ့သိမ့်တစ်ထောင်ကိုတရားဟောပြီးရှာ။ဆရာတော်ကတော့ကုသိုလ်ပြုဖို့ရှာတာပါ။ဒီပွဲကြီးပြီးရင်တော့ကျွန်တော်တို့ဆရာတော်အေးအေးချမ်းချမ်းဖြစ်သွားပါ။ဆရာတော်ဘာမှအကြီးမားဆုံးကုသိုလ်သူကြီးလုပ်ပြီးသွားပြီ။နောက်နာကမှာတရားအသိကိုအင်းအင်းကျန်းကျန်းနဲ့ပဲဟောပါတော်မင်း။အဲ့အမျိုးပေါ်ပြိတ္တိုက်ဆရာတော်ကိုနှစ်ဆယ်ကိုးဝါးဆယ်နှစ်တိုင်တိုင်ဆရာတော်ကြိုးစားခဲ့ပြီးသွားပြီ။အဲ့ဒါကို MRTV ရော MRTV 4ရောအမလီဗီဒီယိုသမားတွေကို6ခွက်လောက်ပေါ်ထား။သဝေရလည်းပါတယ်၊ဖိတ်ကလည်းပါတယ်၊ယူရီးယားလည်းပါတယ်၊ရန်ကုန်ကြီး3ခွက်4ခွက်တတိယလုံးလည်းတွေ့ပြီဘုရားသာသနာအတွက်အားရှိအောင်လို့ကြွားဖို့မဟုတ်ဘူးဒီအနာပရိသတ်တွေရဲ့တရားအလိုတွေနဲ့ဇလန်းကျုံးကြတော့ဒီလိုတွေလောက်တာတတိယလုံးလည်းသိအောင်ကျွန်တော်တို့အဲ့ဒီလိုတွေပြအဲအဲ့ဒါပြီးသွားပြီဆိုတော့ကျွန်တော်တို့ကနောင်နာကမှာအီအီချမ်းချမ်းနဲ့တညတပွဲအီအီစီစီလေးပဲတို့လူသားတွေတရားအသီးတွေပြီးမယ်ကျွန်တော်လည်းတရားအသီးတွေများစွာရအောင်ယူမယ်ရှားတဲ့အခါလဲရှားခဲ့ပြီးသွားပြီ10နှစ်ဆိုတော့လည်းမနည်းပါဘူးပေါ့နော်အဲအဲ့ဒါမျိုးလေးတွေပါပြိဿကြီးကဆရာတော်ကတို့လေးတွေအာယုံပြုတာလေ။ဒါကြောင့်မို့လို့ပြိဿကြီးကုသိုလ်ပြုတာကအရင်ရပါတယ်။တရားနာတာပါရမီဖြည့်တာကအမျက်ကျန်နေ။ဒါကြောင့်မို့လို့အရင်ရအောင်လဲလို့အမျက်ကျန်အောင်လဲလို့လူဘဝရောက်လာတာခဏလေးပါ။မကြခင်ပြန်ရရတော့မှမနာပြိဿကြီးပြန်တဲ့အခါမှာကိုယ်နောက်ကကုသိုလ်တွေတရားသိပြီးပတ်သွားဖို့မလိုဘူးလား။ဆိုပါလေဘိဒ္ဓရေတရားကောင်းစင်းနေသွားမယ်။လောကမှာလူ၃မျိုးရှိတယ်။လူသား၃မျိုးရှိတယ်။လိုက်ဆိုလိုက်ပါအညံ့သာလူသား။ရိုးရိုးလူသား။အမျက်သာလူသား။ဆိုကြည့်ရအောင်။ညံ့သာလူသား။ကျေလူသားမှကောင်းတယ်အမျက်စားလူသားဆိုတာသိလားအမျက်ကြီးစားတဲ့လူလားအမျက်လားလူဆိုတာဟုတ်မွဲနေတဲ့လူလားဘောဘာဝဓမ္မပိဋကနဲ့တိုင်ရမယ်တဲ့အမျက်စားလူသားဆိုတာမှတ်လိုက်ပါအန္ဓာကဲနေတာဟာကန်းတာလေတိဘဂတိမျက်စိနှလုံးလုံးကန်းနေတယ်နှိဉာဏ်မျက်စိပါကန်းနေတယ်အဲ့ဒါအန္ဓာအမျက်စားလူပဂတိမျက်စိလည်းကန်းတဲ့ညံမျက်စိလည်းကန်းတဲ့လူဟာအညံသာလူသားလို့ခေါ်ပါလေ။ဒီကဲရှင်းအောင်ပြောမယ်အညံသာလူသားဆိုတာလိုက်ဆိုလိုက်ပါခန္ဓာကိုယ်လည်းလူစင်မမီအသိဉာဏ်လည်းလူစင်မမီတဲ့လူသားကိုရာဟုနဲ့ဆိုင်လားဥစ္စာတွေနဲ့ဆိုင်ရုပ်ရည်နဲ့ဆိုင်လားဓမ္မတသက်ပဲသွားတယ်ဟုတ်တော့အညာသာလူသာညာသာတသာဆိုတာခန္ဓာကိုယ်ကလည်းလူစင်မမီအသိဉာဏ်လည်းလူစင်မမီတဲ့လူတွေနဲ့တွေကိုပြောတာပါအဲ့ဒီလိုအညာသာလူသာနှစ်သားတွေဘာကြောင့်ဖြစ်ရတာလဲဆိုရင်ဘသူမပြု
မိမိဟုပါပဲလူပြည်နတ်ပြည်ရောက်လာပြီဆိုတဲ့ဟာကုသိုလ်ပါလို့ရောက်တာပါသူတို့ကုသိုလ်ပြုစဉ်နှုန်းကတဲ့အညံ့သာကုသိုလ်တွေပြုခဲ့လို့တရားတန်ဝယ်တော့ပါပဲရတရားတန်မရတရားရှိတော့တရားဘုပဲရနော်အခုတို့လည်းပဲ၃မျိုးရှိပါရဲ့လိုက်ဆိုလိုက်ပါအညံသာကုသောရိုးရောကုသောအမြတ်သာကုသောကိုကြည့်အောင်အညံသာကုသောဘယ်ကုသောမှကောင်းတယ်အမြတ်သာကုသောဆိုတာပဋ္ဌာန်ဉာဏ်အများကြီးကုန်တဲ့ဟာပြောတာလားဟုတ်ပါဘူးခိုးတခေးလောက်တာကိုပြောတာလားအနာကြီးရဲ့လူတွေလောက်တာကိုသောတာလားမဟုတ်ပါဘူးအညာသာကုသိုလ်ဟာသာရှင်းပြီးမယ်အညာသာကုသိုလ်ဆိုတာတဲ့တိကုသိုလ်အားလေကြီးကုသိုလ်ဟာ၁၀ပါးရှိဒါနသီလဘာဝနာအပ္ပဇာယနာဝိယဝိသသတိရခြင်း၁၀ပါးကြီးရဲ့အဲ့ဒီကုသိုလ်၁၀ပါးပြုခြင်းတုန်းကအညာအားလေကြီးကုသိုလ်လို့ဆိုအောင်ပေါ့ဗျာကုသလုံးဒီကုသိုလ်တော့ပါတာပဲအားနေတယ်ဖဲသူခန္ဓာကိုလူကျင်မမိတာမဲသေးဒီဥပယုတ်ကြီးကြည့်မဖြစ်တာမလားပေးလိုက်တိကုသိုလ်ယံအားတဲ့ခြင်းနဲ့နေ့မိစ္ဆာဒိဋ္ဌိတို့ပြုတကယ်တို့သောကုသိုလ်တွေပြုခြင်းမိစ္ဆာဒိဋ္ဌိဖျားတပည့်ပုံတဲ့ပုဂ္ဂိုလ်တွေလည်းပဲကုသိုလ်မလုပ်ဘူးလားသမီးတွေဘာတွေခေါ်မကျေဘူးလားဘလူတွေဘာတွေမလုပ်ဘူးလားကံကံရဲ့အကျိုးများသိလားဝိပဿနာဉာဏ်များပါလားဘလို့လောက်တယ်လောကဝန်အနေနဲ့လောက်တာပါတို့ဒီတရားပြီးနာကိမုံလိုက်တဲ့တုန်းကရန်ကုန်လေစိတ်မှာဆရာတော်တွေ့ဘီရင်တွေအများကြီးပဲလေရင်ဆဲလုံးစားကြဝတ်ကြလေးကြဝတ်ရက်ထည်တဲလေးကြစားလာလူကြအဲ့ဒါမိစ္ဆာတိတိနိုင်ငံကြီးပဲယောဒီယာလောက်ပဲဗုဒ္ဓဘာသာနိုင်ငံပါတယ်သူတို့လည်းပဲတိုက်ကြည့်တကြည့်လူမျိုးတစ်ခုလူမျိုးတစ်စုမိလောင်တာရင်ညောတာအဲ့လိုပေါ့ဒုက္ခရောက်တာငရင်လောက်တာဒီလိုတွေဆိုရင်လှူတယ်ဒါကဏ္ဍကုသိုလ်ပဲလှူတော့လှူပါလေသူတို့ဟာကံကံရဲ့အကျိုးကိုလည်းသိတဲ့ဓမ္မတက္ကရာဉာဏ်ဒီမပါအနေစာဒုက္ခနဲ့တောင်သိရတဲ့ဝိပဿနာဉာဏ်ဒီလည်းမပါလောကဝတ်အနေနဲ့ပြုတဲ့ကုသိုလ်အဲ့ဒါအញ្ញံသာကုသိုလ်လေရင်တစ်စလုံးလှူလည်းပဲဉာဏ်မပါလို့အញ្ញံသာပဲမှန်လားမိတ်တာမေမေသုံးကတော့ဒုဗုဒ္ဓဘာသာဤထဲမှာဘီဒီယတရာအယပြုတဲ့ကုသိုလ်ဘီဒီယတရာအယလုပ်တဲ့ကုသိုလ်တွေဘလောက်သိမ့်ပါမလောက်တော့ဘူးအညံ့သာပဲတန်ခါရဲ့အကျိုးမယုံကြည်ဘူးသူယတရာကျင်အောင်ရမယ်ထင်တာလေအဲအဲ့ဒါလည်းအညံ့သာကုသိုလ်လို့ခေါ်ပါတယ်အဲ့ဒီလိုညံ့မရှင်တဲ့အညံ့သာကုသိုလ်အားနေတဲ့အညံ့သာကုသိုလ်တွေပြုမယ်ဆိုရင်လေသိတဲ့ကံမှာအဲ့ဒီတရားဝါဒီကိုပြုတဲ့ကံတိုင်းပဲပရိသန္တိနေတဲ့ကံမှာသူဂတိအာဟိပရိသန္တိသူဂတိဘုံတော့ရောက်ပဲအာဟိအသိဉာဏ်လူခြင်းမပြီးတော့ဘူးသုခရိဘုံလူဘွားတော့ရောက်မယ်ကုသိုလ်ယံအားတဲ့တော့ခန္ဓာကိုယ်ကပါလူခြင်းမမီဖြစ်ရပြန်တယ်ဒါကြောင့်မလို့အညံသာကုသိုလ်ကြောင့်အညံသာဟိတ်တဲ့ပရိသန္တိအညံသာစိတ်တဲ့ပရိသန္တိနေပြီးအညံသာလူသားတွေနတ်သားတွေဖြစ်တယ်အဲ့ဒီလိုလူတွေနဲ့တွေကိုတရားဟောလို့ရမလားနိဗ္ဗာန်ကိုရမလားအဝေးကြီးပဲအမိပိုက်ကြီးအစကွာလာတယ်ဟုတ်လားပြိတ္တကြီးညအမြန်သားလူသားဆိုရင်ကောင်းမလားဒါပြင်တို့ပြီကုဘရားသာသနာနဲ့တွေ့ကြုံနေတဲ့အခိုက်တရားတွေနာပြီးတော်တွေတို့ကုသိုလ်တွေအညံ့သားကုသိုလ်ဖြစ်ရင်ကောင်းပါမလားအမြန်သားကုသိုလ်ဖြစ်မှာကောင်းပါမှန်လားပြိတ္တကြီးနောက်ပိုင်းနေ့ကတော့ရိုးရိုးလူသားဘာလူသားရိုးရိုးလူသားဆိုတာဘာကိုပြောတာလဲရိုးရိုးလူသားဆိုတာတဲ့ဣဋ္ဌစကုတဲ့မျက်စိတစ်လုံးပဲရှိတယ်တစ်လုံးကတန်းတယ်ဣဋ္ဌစကုဆိုတာကပြိဿယတစ်ဖက်ပဲမြင်တယ်တစ်ဖက်ကကန်နေတယ်တစ်ဖက်ကမြင်တာကလောကကိုပဲမြင်တယ်ဓမ္မကကန်နေတယ်ဓမ္မကိုမြင်လောကကိုပဲမြင်တော့လူဝေးပဲလှုပ်ရတယ်ဇီဝရေးအိမ်တော်ရေးပဲလှုပ်တတ်တယ်သားရေးသမီးပဲလှုပ်တတ်တယ်ဓမ္မကကန်နေတော့တန်တရာခྱི་ချင်းကြီးမလျှောက်တတ်ပါတန်တရာလွတ်မြောက်ရေးနေလဲသူမမြင်ပါအဲ့ဒီလိုတစ်ဖက်မြင်တစ်ဖက်ကမ်းတဲ့လူသားကိုဒါရိုးရိုးလူသားလို့ခေါ်ပါတယ်မနာပိဋကကြီးအဲနောက်တစ်ချက်ကတော့ပိဋကကြီးတစ်ဖက်မြင်တစ်ဖက်ကမ်းရိုးရိုးလူသားဆိုတာလိုက်ဆိုလိုက်ပါခန္ဓာကိုယ်သာလူစင်မီခန္ဓာကိုယ်သာလူစင်မီအ
မိညာလူစီမမီတဲ့လူသာတို့ကြည့်အောင်တို့ရောလူသားဆိုတာဥစ္စာရည်နဲ့ဆိုင်လားယာရုအာနာယုတ်ရည်ရည်နဲ့ဆိုင်သလားတရားသဘောနဲ့ပြောရရင်ခန္ဓာကိုယ်ကသာလူစီမီတဲ့မျက်စိတဲ့ကောင်းတယ်နားလည်းကောင်းတယ်အားလုံးကောင်းအတိညာကြတော့လူစီမမီတော့ပါလောကရဲ့အရှိကိုလည်းမသိပါမရှိဘူးယုတ်နံနေပါဝိပဲကိုယ်တော်ကိုလည်းမသိပါအမှုတော်လည်းမသိပါမမှန်မသိပါခေါ်လို့လည်းမရပြောလို့လည်းမရဖရာသခင်ကျင်ပါပဲဆိုပြီးတုံးနေတဲ့လူတွေဟာအဲ့ဒါရိုးရိုးလူသားတွေလို့ခေါ်တယ်ရိုးရိုးနတ်သားတွေလို့ခေါ်ပါတယ်သဘောပေါက်လားပြည်တိုင်တရားတော်တိုင်းပြောတာပုဂ္ဂိုလ်နဲ့မဆိုင်ဘူးနော်ကျို့ဟောလို့မရတဲ့သူတွေလည်းတော့အများကြီးမကြည့်ဘူးလားဒီလိုလူ့ဘဝရောက်လာတာကုသိုလ်ကြောင့်ရောက်လာတာမိဘနှစ်ပါးမွေးလို့ရောက်လာတာဒါကြောင့်လူ့ဘဝရဲ့ကျေးဇူးရှင်ဟာကုသိုလ်နဲ့မိဘနှစ်ပါးဗုဒ္ဓဘာသာကိုဟောရင်လက်ခံတယ်ဟုတ်တယ်မတာပိသူကုသိုလ်အနန္တောမိဘတွေကျေးဇူးရှိတယ်ဟုတ်တယ်ကုသိုလ်ကြောင့်လူဖြစ်တာလက်ခံတယ်ကုသိုလ်မပိုင်လူ့ဘဝရောက်ကိုရောက်မလာဘူးအပေလေးပုံရောက်မှာတို့တွေလက်မခံဘူးလားဘုရားကမိစ္ဆာဒိဋ္ဌိသွားဟောလက်ခံမလားဘာပြောမလဲမဟုတ်ပါဘူးတဲ့ဘုရားသခင်မွေးတာဟောလုပ်ပြီးလုပ်ပြီးမွေးတာကမသူမွေးတာအမိမဆေးအောင်တက်ပြီးပြဲနေအောင်မွေးထားတာကျေတို့ပြောရင်အမိမအဲ့လိုမွေးထားတာပြောတော့ဘယ်လိုပြောလဲဘုရားသခင်မွေးတာဘုရားသခင်ကြွေးတာလေသတ်လို့လှုပ်ရှားနေသတ်လို့လှုပ်ရှားနေတာငတ်လို့ဟုတ်မလဲနော်အဲ့ဒါဘုရားသခင်ကြွေးတယ်ဘုရားသခင်ကကြွေးမှာဟောလုပ်ပြန်ပြီတရားမြတ်ကျေးမဟောသူပါလာတဲ့ဝင်ပြီးပြီအဲ့ဒီလိုမျိုးတွေဟောလို့မရပြောလို့မရဖြစ်တယ်ဆိုတာကခန္ဓာကိုယ်သာလူစဉ်မိတာအတိဉဏ်ကလူစဉ်မမိတဲ့ရိုးရိုးလူသားတွေဖျားကြိုက်တဲ့လောက်ကိုင်းသံဃာတော်တွေကြိုက်တဲ့လောက်ဖြေကျဲအောင်ဟောဟောလို့မရပါနိဗ္ဗာန်နဲ့အဝေးကြီးဘုရားလူသားတိုင်းနိဗ္ဗာန်မရတာဟောဒီနေ့မှဒီတရားကိုတွေ့လာတာအရင်လုံးကကျန်လန်းကိုတော့လည်းမသိဘူးဒီနေ့မှအဲ့ဒီတရား၃ပါးဆင်ခြင်မိရတာပြွန့်လိုက်တာပြွန့်လိုက်တာဒီတရားကရောက်နေရရခေါ်ရမယ်ဆိုင်ဖတ်ပစီလူတိုင်းသိဖို့မလိုဘူးလားသကတိတတိနဲ့ကြည့်ဟာသူလည်းလူပဲကိုလည်းလူပဲအတူတူပဲလို့မထင်ရဘူးလားတကယ်တော့တူလားတို့ကပြိဿကြီးခန္ဓာကိုယ်လည်းလူချင်းပြီးတယ်အတိဉဏ်ကလည်းလူဒီမိတဲ့အကာလည်းပြီးတယ်အနစ်လည်းပြီးတယ်။အော်ဒီတဲ့ဥစ္စာဆိုတာထားခဲ့ရမှာအကာတွေဒါနာအနစ်ရအောင်ထုတ်ယူမယ်။ခန္ဓာကိုယ်ကြီးကလည်းအကာတွေခန္ဓာကိုယ်ကြီးရင်းပြီးတော့သီလတွေထုတ်ယူမယ်။ဘုရားဘာသာဆိုတာဖညာတရားတွေနဲ့ထုံဝန်းထားတာ။ဟုတ်လားပရိသတ်ကြီး။ဘောလို့သိတယ်ပြောလို့သိတယ်ပရိသတ်ကြီး။အာလုံးတာအလုံးစုံတာတို့မကြည့်နိုင်တာလေ။သူကတော်တော်များကြီးတော့သိမနေဘူးလား။သိတာပေါ့ပရိသတ်ကြီး။အဲ့ဒီလိုဟောလို့ပြောလို့သိတာကားကိုပဲဘာလူတင်မိတာဘုရားကမိစ္ဆာဒိဋ္ဌိချက်တလောက်ဟောရလားစိတ်ကူးရင်သမားကြီးလူဝါကြီးမှာပြိတ္တရေတတလုံးခိုင်နေမဲ့သူတွေတုံးနေမဲ့သူအဲ့ဒီလိုလူတွေကရှုံးနေမရှုံးဘူးလားအဲ့ဒီလိုခန္ဓာကိုယ်ကသာလူတင်ပြီးပြီအတိညာလူတင်မမိတဲ့ရိုးရိုးလူသားနတ်သားတွေဘာကြောင့်ဖြစ်တာလဲဆိုရင်လည်းပဲဘသူမပြုတ်မိမိမှုပါပဲသူတို့အတိတ်တန်ရကကုသိုလ်ပြုခြင်းကရိုးရိုးကုသိုလ်တွေပြုခဲ့တာရိုးရိုးကုသိုလ်ဆိုတာဘယ်လိုကုသိုလ်လဲရိုးရိုးကုသိုလ်ဆိုတာတဲ့ကြောင်ကျိုးမမြင်ဉာဏ်မရှင်တဲ့ကုသိုလ်ဗာမရှင်တဲ့ကုသိုလ်ဒါနပြုတော့ဝါသီလသောက်ပြီးတော့ဝေယဝိသရီလုံတော့ဝါပရာဟိတရီလုံတော့ဝါဉာဏ်မပါဘူးဉာဏ်မရှင်ဘူးတို့ဗုဒ္ဓဘာသာကလေးတငယ်တွေလုပ်တဲ့ကုသိုလ်မျိုးပေါ့တို့သားသမီးတွေလည်းကုသိုလ်မလုပ်ဘူးလားဒါမလို့ကမ္မတက္ကဋဉာဏ်တွေပါလိရှိလားဝိပဿနာဉာဏ်တွေဘယ်လိုပြုတ်နေကုသိုလ်ရလို့ပြုတ်နေကောင်းလို့ပြုတ်နေဒါကျိုးရိုးဖြစ်သွားတာနော်ဉာဏ်မရှင်းဘူးနောက်တစ်ချက်ကုသိုလ်ပြုတ်တဲ့ခါတော့အယောင်အဝယ်ဆန်တဲ့ကုသိုလ်မျိုးတွေပြုတ်ခဲ့တယ်ဘာကုသိုလ်အယောင်အဝယ်နှစ်ခုလုံးမှာအမျက်ပါလေရောင်းရင်လည်းအမျက်ပါပြီလားဝယ်ရင်လည်းအမြတ်ပါပြီသာနှိမ်ွယ်တာဒီနေ့ရွှေတရသာသွားလို့ဒီခိုင်ရသွားလို့ဘလက်ပါမှာဆီလိုကြီးလိုသွားရောင်းမြတ်မလားရှုံးမလားကျောင်းတော့ကလည်းသူတို့မြတ်တင်ပြီသာပြန်ရောင်းတော့ကိုကသွားပြီးတော့လေပြန်ရောင်းတော့လေသူတို့ကလက်ခါကိုပြန်နှုတ်ထားသေးတယ်
ဟုတ်လားမလေးတိုင်းအခုဝယ်အခုရောက်လေရှုံးတာပဲဒီတိုင်းကရောင်းတော့လည်းအမျက်တင်ပြီးသားပြန်ဝယ်တော့လေအမျက်ကိုနှိမ်ပြီးသားလို့မလားမလေးတိုင်းအခုလည်းပဲအယောင်ဝယ်ဆန်တဲ့ကုသိုလ်အယောင်ဝယ်ဆန်တဲ့ကုသိုလ်ဆိုတာကတော့အမျက်ကိုကြည့်တယ်ဘာကိုကြည့်တယ်အမျက်ကိုဦးစားပေးတဲ့ကုသိုလ်မျိုးပေါ့ဥပမာပေါ့တို့ဒါနတွေမလုပ်ဘူးလားသင်္ကန်းတွေမလုပ်ဘူးလားပေးကြရတယ်မလုပ်ဘူးလားသံဃာတော်တွေကိုပေးကြရစ်ပါလူတဲ့ပင်ကြခင်ကြီးကိုဂိုင်းပြီးတော့ပဇက်ကသူ့ရင်တောင်းပြီးဤတော့ပင်ကြရှင်ပါလူရတဲ့ကုသိုလ်ကောင်းမှုကြောင့်တပိတော်မသည်ကျုပ်ချောပရာစီဥစ္စာဘောပရာစီလူဘဝနတ်ဘဝတရားတထောင်ဖြစ်ပရာစီအတန်ကောင်းမရစီဘာညာသိกว่าတရားရှင်ပါလောက်ပြန်တောင်းဤလူရာကရှင်ပါတောင်းတာအမြတ်ကဘယ်လောက်ရှင်လိုက်အဲ့လိုကုသိုလ်ကိုပြောတာအဲ့လိုကုသိုလ်ကိုပြောတာပရိသတ်အဲ့ဒီမှာလေပရိသေဟာလူသားကဌာနကုသိုလ်ဌာနကုသိုလ်ပြုတဲ့အခါမှာပြုနေခြင်းမှာဉာဏ်ဥစီရမှာဉာဏ်ရှင်ရမှာဉာဏ်မရှင်ပဲနဲ့ဉာဏ်ကလွင့်နေတယ်ဉာဏ်လွင့်သွားတဲ့အခါမှာလောဘကဝင်ဥစီသွားတဏှာကဝင်လာတယ်လူရှင်ကမသိလိုက်လူပြီးတောင်းမှရမယ်မှတ်လို့သူကတောင်းဖြစ်လောဘကလေသူ့မဲ့ဆိုတော့သူသဘောမတူဘူးဒါမဲ့လို့စေနာကအာကြီးလို့လာသူဖြစ်ပြုလိုက်ရခင်ဗျားလောကကချောင်းနေတယ်အနစ်ကိုချောင်းပြီးတော့ဒီအဲ့မဲ့သူ့ရည်ထဲမှာကိုဝင်လိုက်ပြီးတော့မိတောင်းဒီစစ်ပါကုန်လာတာမိတောင်းမှရမှာပေါ့လောကအတင်းဝင်တောင်းခိုင်းအဲ့ဒါကိုအလူရှင်ကြီးကညံမပါလိုက်တော့မတိတော့အဲ့ဒီမှာပါပြပြစီညပြပြစီလို့သွားပြီးတော့တောင်းလိုက်တာညံမရှင်ပဲနဲ့လောဘရှင်သွားတယ်ညံဦးမစီးပဲနဲ့ပါဦးစီးသွားတယ်အဲ့ဒီလိုကုသိုလ်ဟာတဲ့ဘာနဲ့တူလုံးဆိုတော့ခမင်းစားပြီးအဲ့ဒီဘုရားစီလို့ဆုတောင်းတာနဲ့သူရဲ့ဘာလဲလဲခမင်းစားနေဘိုင်းဒီဘုရားစီဘာညာလောက်ကြလို့လားခမင်းစားရင်ဘာဖြစ်မှာဒါနပြုရင်ချမ်းသာဘုရားစီတောင်းကြလို့လားဒါနတွေဘာဖြစ်လျာသံဃာမှာစည်းစိမ်ပါဒါနပြုရင်ဝိဒ္ဓဒါနအဝတ်တယ်လို့ရင်ဝိဒ္ဓဒါနကြောင့်အဝတ်ထည်ရရမှာပဲဝိဟာရဒါနကျောင်းကမရားတွေလူရင်ပြည်စရာတွေရပါပဲအဟာရဒါနစားစရာလူရင်စားစရာတွေကရပါပဲမတောင်းပဲတဲ့ကိုဘာဖြစ်မှာလဲရမှာအဲ့ဒါကိုပရိသတ်ကြီးကိုကရှေ့ပြီးတော့သွားတောင်းတာမသိပဲနဲ့သွားတောင်းတာမိကိုကရင်ဥပယစီလို့ကြောစရာလိုလားဒါနပြုရင်ခန္ဓာဗျာစီကြောစရာမလိုပါသီလဆောက်ပြီးအသက်ရှင်ဗျာစီကြောစရာမလိုပါအဲ့ဒါကိုအလူရှင်ကြီးကမတိတော့တောင်းမှရမယ်ခင်ဗျာသွားတောင်းလိုက်တာကအကြောင်းအဝယ်ဆန်သွားတာစစ်ပါပေးပြီးတရားစစ်ပါပြန်တောင်းတာညံမရှင်ပဲနဲ့ဘာရှင်သွားတာလောဘတဏှာရှင်သွားတာအဲ့ဒါကြောင့်ဘလောက်ပဲကုန်ကုန်အဲ့ဒီအလူဟာအမျက်စားကုသိုလ်လားရိုးရိုးကုသိုလ်လားသဘောပေါက်လားရိုးရိုးကုသိုလ်ဖြစ်တဲ့အကြောင်းသိလို့တဲ့အခါမှာအဲ့ဒီတရားတွေပဋိသင်္ဍေနေပြီးလူ့ဘဝနဲ့ဘဝတော့ရောက်မှာပဲကုသိုလ်ပါရည်နော်ပရိသန္တိစိတ်ကဒွိဟိတ်စိတ်ဒွိဟိတ်ပရိသန္တိအလောဘအဒေါသကောင်းတဲ့ဟိတ်နှစ်ပါးနဲ့ရှင်ပြီးလူပြည်နတ်ပြည်တက်လာတဲ့အမောဟဉာဏ်ပညာကပါမလားခန္ဓာကိုယ်ကသာလူစဉ်မိပြီးတော့အတိဉဏ်ကဟောလို့မရပြောလို့မရတဲ့ဟောမိထာတေကြီးငတ်တုံးတွေလိုဖြစ်ကုန်တဲ့နိဗ္ဗာန်နဲ့အဝေးကြီးဟုတ်လားပြည်သားရောက်ရိုးရိုးလူသားကောင်းမလားမကောင်းဘူးနံပါတ်3အမြတ်စားလူသားဘာလူသားမြတ်စားလူသားဆိုတာသိလားဘယ်လိုလူလဲမြတ်ကြီးစားတဲ့လူလားအမြတ်စားလူသားဆိုတာရဲ့ပိဋကကြီးမျက်စိနှစ်ဖက်လုံးမြင်တဲ့ tree တစ်ခုပေါ့ပေါ့လောကကိုလည်းမြင်တယ်ဓမ္မကိုလည်းမြင်တယ်သံဃာကိုလည်းမြင်တယ်လူဝင်နဲ့လုတ်တယ်စီးပွားရင်နဲ့လုတ်တယ်အိမ်တော်ရင်နဲ့လုတ်တယ်ပညာရင်နဲ့လုတ်တယ်သာယသမီးနဲ့လုတ်တယ်သံတရားလက်တက်ဖို့လည်းလုတ်တယ်သံတရားလွတ်ပြောက်ဖို့လည်းလုတ်တယ်လူအဲ့ဒါအမျက်စားလူသားမှန်လားပြည်သားကြီးလက်ဖက်လုံးမမြင်ဘူးလားအဲ့ဒီသူကတစ်ဖက်ပဲမြင်တာနော်တစ်ဖက်မြင်နေများတယ်တစ်ဖက်ကန်းနေများတယ်နှစ်ဖက်မြင်ရရှားတယ်နောက်တစ်ချက်ဒီအမြတ်စားလူသားဆိုတာမလိုက်သံမာလိုက်ဆိုပါခန္ဓာကိုယ်လည်းလူစင်မိအတိယံလည်းလူစင်မိတဲ့လူသား
ဒုတိယဥစ္စာရင်းနဲ့ဆိုင်သလားယာရုအနာယုတ်ကြီးရင်းနဲ့ဆိုင်သလားဓမ္မသက်သက်လေးပဲဟောသွားတာခန္ဓာကိုယ်ကလည်းလူချင်းမိတယ်အသိဉာဏ်ကလည်းဟောလို့ရပြောလို့ရအကာကိုသိအနိကိုအနစ်ကိုလည်းသိအရှုံးနဲ့အမြတ်ကိုလည်းသိအဲ့ဒီလိုသိတဲ့လူသားနတ်သားမျိုးဟာအမြတ်သားလူသားနတ်သားဗြဟ္မာသားလို့ခေါ်ပါတယ်အဲ့ဒီလိုပုဂ္ဂိုလ်ကမှဖျားနဲ့တွေ့တရားနဲ့တွေ့ရင်တရားနာပြီးကျွတ်တန်းဝင်မှာဘောပေါက်လာပြီတိုင်းဟဲ့အဲ့လိုအဲ့ဒီလိုအမြတ်သားလူသားတွေနတ်သားတွေဗြဟ္မာတွေဘာကြောင့်ဖြစ်တာလဲဆိုရင်ဘယ်သူမှပြုမိမိဘူးပါပဲသူတို့ကုသိုလ်ပြုခြင်းနှောင်းကအမြတ်သားကုသိုလ်တွေပြုခဲ့တယ်အမြတ်သားကုသိုလ်ဆိုတာကပဋ္ဌာန်းများများကုံတာကိုပြောတာလားဟိုင်းဒီပါရီပါရာပြောတာလားမဟုတ်ဘူးဒါနပြုသီလပဲသောတိတိဘာဝနာပဲကွာပါပရိဒါပဲလို့တော့ကုသိုလ်တွေပြုတဲ့အခါမှာတဲ့ဉာဏ်ရှင်ပြီးတော့ပြုတယ်ကြောင်းကျိုးသိရင်ဉာဏ်နဲ့ရှင်တဲ့ကုသိုလ်တွေလုပ်ခဲ့တယ်အကြောင်းကျိုးကိုလည်းသိတယ်မိစ္ဆာတဝါနာလက္ခဏာရေသုံးပါဉာဏ်လည်းရှင်တယ်ဉာဏ်ရှင်လို့မျက်သွားတာဉာဏ်မရှင်လို့ရိုးရိုးဖြစ်သွားမလားဗိဒိုက်အေးအဲ့ဒီသဘောလေးပဲအဲ့တော့ဉာဏ်ရှင်တဲ့ကုသိုလ်တွေဖြစ်ဖို့မလိုဘူးလားဉာဏ်ရှင်တဲ့ကုသိုလ်ဆိုတာတဲ့ဗိဒိုက်ရေအစောကတော့အယောင်းဝယ်ဆိုင်တဲ့ကုသိုလ်မဟုတ်တော့ဘူးအကြောင်းနဲ့အကျိုးမှာအကြောင်းကိုသာကြည့်လို့တဲ့ကုသိုလ်အကျိုးကိုမမြော်ဘူးလှူပြီးတော့ငါဘာရကြတယ်မရှိဘူးဒီအလှူဖြစ်မြန်အောင်လည်းလှူမယ်သီလတွေလည်းပဲသီလကြောင့်ဘာပြပြရစီလို့အကျိုးကိုမမြော်ဘူးသီလကိုပဲပြည့်စုံအောင်ထောက်တည်မယ်အကြောင်းကိုပြည့်စုံအောင်အကြောင်းကိုကောင်းအောင်လုပ်တဲ့ကုသိုလ်အကျိုးကိုမမြော်တဲ့ကုသိုလ်အကြောင်းကောင်းမှအကြောင်းမကောင်းရင်အကြောင်းလားမှအကြောင်းပြည့်စုံမှာသံဃာမြတ်လို့ခြင်းတယ်ဆိုတာသူအကြောင်းမကြည့်တော့ဘူးဘေးကရာ7ပါးသူမမြင်တော့ဘူးသူတရား7ပါးအကျိုးပဲသွားမြင်နေတယ်သဘောပေါက်လားအကြောင်းမှမကောင်းတော့ဟိုအကျိုးကကောင်းမှာမလားဒီသားလေးတွေသိဖို့ပြိတ္တာရေမလုပ်ဘူးလားဆိုပါလေဒါကြောင့်မြတ်စွာဘုရားကြီးညံနေရှင်ပြီးတော့ပြုကြပါအရှင်ကြီးပြုရမယ်ဒိုက်ဆိုလိုက်ပါကုသိုလ်ပြုစဉ်တတိဝေကြောင်ကျော်သိမြင်ဉာဏ်နဲ့ရှင်အကုသိုလ်တွေမချမ်းရနဲ့ထိုကုသိုလ်မှမွန်မြတ်လာတိဟိဥက္ကဋ္ဌခေါ်ဆိုရာတိဟိပရိသန္တိအကျိုးရာမဘောနိဗ္ဗာန်ဧကံရာအဲ့ဒါဆရာတော်သက်တဲ့ကဗျာလေးကုသိုလ်ပြုတော်မယ်ဆိုရင်ကြောင်းကျိုးသိမြင်ဉာဏ်ဤရှင်မှာကြောင်းကျိုးကိုသိတာကမ္မတက္ကတဉာဏ်ဉာဏ်ဤရှင်နာကဒိဋ္ဌဒုက္ခအနတ္တလက္ခဏာဤ၃ပါးဝိပဿနာဉာဏ်အဲ့ဉာဏ်၅ပါးနဲ့ရှင်းကြောင်းကျိုးသိမြင်ဉာဏ်ဤရှင်ပြီးတော့အာဟုသူတွေမချန်ရတဲ့အာဟုသူချန်ရရင်လေတိဟိဥက္ကဋ္ဌအမျက်သားမဖြစ်ပဲနဲ့တိဟိဩမကအမျက်သားဖြစ်သွားဒါကြောင့်အလူလောက်တာပဲပြီးပြီသီလဆောက်ကြတာပဲရိတ်တာဝင်တာပဲပြီးပြီပရာဟိတဝေယံဝိသလောက်တာပဲပြီးပြီလောဘလည်းမဖြစ်နဲ့ဒေါသလည်းမဖြစ်နဲ့ဉာဏ်လည်းမဖြစ်နဲ့မိမလည်းငါပါလည်းမဖြစ်နဲ့မာနတွေလည်းမဝင်စီနဲ့အဲ့ဒါအကုသိုလ်တွေမချန်ရမှကိုပြုရဒါနသီလဘာဝနာကုသိုလ်ဟာတဲ့ဥက္ကဋ္ဌအမျက်သားဖြစ်ပြီးဟိတ်လည်းဖြစ်မယ်ဥက္ကဋ္ဌအမျက်သားကုသိုလ်ဖြစ်ပြီးတော့ဒီလိုနဲ့အကမအမြတ်သားစိတ်ကိုရမယ်တိဟိပရိသန္တိစိတ်အလောဘအဒေါသအမောဟကောင်းသောဟိတ်သုံးပါးနဲ့ရှင်ပြီးတော့မွေးဖွားလာမယ်ခန္ဓာကိုယ်ကလည်းလူစဉ်မိမယ်အသိဉာဏ်ကလည်းဟောလို့ရပြောလို့ရလူစဉ်မိတဲ့အမြတ်သားလူသားနတ်သားဗြဟ္မာပြီးဖြစ်မယ်ဒီလိုလူမဒီလိုနတ်ဗြဟ္မာမဖျားနဲ့တွေ့အမြတ်သားတော်ဖြစ်ပါကြီးဖျားနဲ့မတွေ့တရားနဲ့မတွေ့တယ်မရသေးဘူးတော့ဖျားနဲ့တွေ့တရားနဲ့တွေ့ပြီးတော့လေအဲ့ဖျားပြတဲ့နန်းကိုရှောင်းမှနိဗ္ဗာန်ကိုရမယ်မှန်လားပြိတ္တကြီးအကြောင်းမလို့ပြိတ္တကြီးအမျက်စားကုသိုလ်တွေဖြစ်ဖို့မလိုဘူးလားအမျက်စားကုသိုလ်တွေဖြစ်ချင်ဥစ္စာများရမှာလားဂုံပကာသနာတွေများရမှာလားသာပါရမှာဉာဏ်ပါရမှာအဲ့တော့ဒါနပြည့်စုံသီလစောင့်တည်ပြီးဆရာတော်အင်္ဂါ၄ချက်ဟောခဲ့တယ်
ari inga le je le niao lo yin amyan sa ku do phit me amyan sa ti hai sait ji wo ya ari sait ka ma nikkan wo twa ma chan de sait ka ma twa bu mana bai dai ye e a ji lo bai dai dana lo me so yin lai so lai ba wan mya wan da pe lu ba mian ni chi we pe lu ba lo lo la la pe lu ba ကုသိုလ်ချမ်းရံပေးသူပါကုသိုလ်ချမ်းရံပေးသူပါသူကြီးอ่ะဗန်းမြာဝန်တာဉာဏ်နည်းရှင်၍လောလောလာလာကုသိုလ်ရိချမ်းရံပြီးပေးသူပါအင်္ဂါဘယ်နှချက်အဲ့ဒါကိုမဟာကုသိုလ်စိတ်7ပါးမဟာကုသိုလ်စိတ်7ပါးထဲမှာပထမမဟာကုသိုလ်စိတ်ကသောမနာတာကတဉာဏသံပယုတ်တံအသင်္ခာရိကစိတ်တံအဲ့ဒီစိတ်ကြီးကနိဗ္ဗာန်သွားမှာသောမနာတာကတဆိုတာကုသိုလ်လုပ်တဲ့အခါမှာဝမ်းမြဝမ်းသာပြုလုပ်ပါဒါနဆိုရင်လည်းပေးလူပါသီလဆိုရင်လည်းဝမ်းမြဝမ်းသာစောင့်တည်ပါဝေယဝေစားဆိုလည်းဝမ်းမြဝမ်းသာပြုပရိဒါဆိုလည်းဝမ်းမြဝမ်းသာပြုကုသိုလ်ဆယ်ပါးလုံးနာမတိကတော့ဉာဏသံပယုတ်တံဉာဏ်ဤရှိ၍ပြုလုပ်ပါဘာနဲ့ရှင်ရမင်းဒါနကိုလည်းဉာဏ်ရှင်သီလကိုလည်းဉာဏ်ရှင်ဉာဏ်လေးရှင်သောတော့ကဘိညာရှင်ပါ့ကိုဉာဏ်ရှင်လိုက်ဉာဏ်ဦးသီလိုက်လောဘဘဝေပကံတော့နဲ့လောဘကိုဖယ်ထုတ်လိုက်ကိလေသာတွေလောဘတွေအကုသိုလ်တွေသွားစိတ်သွားသူပြည့်သူပြည့်ပြီးတော့ဉာဏ်ဦးသီလိုက်မယ်ဉာဏ်ရှင်လိုက်မယ်ဩငါလည်းတဲ့ဂိုင်သားတွေဘိညာရှင်ပါသင်္ကန်းတွေဖြီးပြီးဗနက်တွေရက်တွေဆိုတာကယုတ်တရားငါရည်တွေကပြင်းကျင်ပါတယ်လူကျင်ပါတယ်ဆိုတဲ့အစီအနာလေးကနတ်တရားဟောတတိလဲဝင်လိုက်တယ်ညံလဲရှင်လိုက်တာနဲ့လောကရဲ့အရှိရုပ်ကိုမြင်လာပြီးနံကိုမြင်လာပြီးငါကဒီဒိဋ္ဌိကြီးွာသွားတယ်ဒိဋ္ဌိတန်ရောစီကျိုးလဲပင်းကတစ်ချောင်းပြတ်နေပြီမှန်လားပြိဿကြီးဩဘိညာဉ်ကြီးပါဆိုတာကယုတ်တရားပြီးလူကျင်တဲ့အစီအနာလေးကနတ်တရားအလူကံပုဂ္ဂိုလ်တန်ဃာတော်ကြီးဆိုတာကယုတ်နံတစ်ပါးအလူပေးပုဂ္ဂိုလ်အလူရှင်ကြီးငါဆိုတာကလည်းယုံနာတစ်ပါး။ဩအခုပြုတ်နေတဲ့ဤလေးပါးသောတရားသူတို့သည်ငါမဟုတ်သူမဟုတ်တဲ့ယုံနာအသူများသာဖြစ်၏။ကဲငါဆိုတဲ့တိကျပြုတ်သွားဘူးလား။အယောရှင်ကျိုးတစ်ချောင်းပြတ်မသွားဘူးလား။ယုံနာအသူများသာဖြစ်၏။သံဃာတော်လက်ထဲကိုပေးလူခြင်းသာတည်၏။ပေးကြချစ်ပါသံဃာတော်လက်ထဲကတ်နေခြင်းသည်သာတည်တာလက်နောက်ဆုံးတော့မရှိကြည့်ရလားလက်နောက်ဆုံးတော့မရှိတော့ပါလားအော်ငါပြုတ်ခဲ့ဘိညာလူတဲ့သဘောကြီးကကုသိုလ်ကုသိုလ်ဆိုတာလေသင်္ခါရအကုသိုလ်ဆိုတာလေသင်္ခါရယုတ်ဆိုတာလေသင်္ခါရနံဆိုတာလေသင်္ခါရမြင်းမြင်းသမ ्या သင်္ခါရကြာကြာသမ ्या နံနံသမ ्या သာသာသမ ्या ကြံတွင်းသမ ्या သဗ္ဗေသင်္ခါရနိစ္စဒုက္ခသဗ္ဗိဓမ္မာအနတ္တာမနပိဋိဟောငါပြုတ်တဲ့ပေးကြာလူကြီးကလည်းကုသိုလ်သင်္ခါရသင်္ခါရကုသိုလ်ဆိုတာလည်းသင်္ခါရသင်္ခါရတရားဆိုတာအိဋ္ဌာမမြဲတဲ့သာပေါ့ပြန်တဲ့သဘောအနတ္တာသုံးမြတဲ့သဘောတရားတွေဖြစ်ပါလားဆိုပြီးတော့အဲ့ဒီလိုဉာဏ်နဲ့ရှင်ပြီးတော့ပြုတ်တဲ့ကုသိုလ်ကမှလောကရဲ့အရှိယုံနံတွေကိုမြင်ပါတယ်ယုံနံတွေကိုမြင်တဲ့အတွက်ကြောင့်အဲ့ဒီလိုကုသိုလ်ကမှအမြတ်စွာဉာဏ်ရှင်တဲ့ကုသိုလ်ဖြစ်တယ်အဲ့ဒီလိုကုသိုလ်တွေကမှတိဟိပရိဒဏီစိတ်တိဟိပုဂ္ဂိုလ်အကျိုးပေးပြီးတော့ခန္ဓာကိုယ်ကလည်းလူချင်းမိအတိဉာဏ်ကလည်းလူချင်းမိတယ်လူသားနတ်သားတွေဖြစ်ပြီးတော့အဲ့ဒီလိုအမြတ်စွာကုသိုလ်တွေကမှမဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ကိုရနိုင်တယ်ဟူ၍ဟေသေတိကောင်းစွာမသွေးဟောကြားခဲ့လေတော့တတိယကျဉ်းနေနဲ့ရှင်လိုက်တော့ဆိုတော့ကိလေသာတွေဝေးမသွားဘူးလားဆောတော့ကဤတို့ပြုရတော့ဆိုတာနဲ့သူ့တောင်းတာတွေနဲ့တခြားစီဖြစ်မသွားဘူးလားဒါကြောင့်ဒါနပဲလုပ်လို့သီလပဲလုပ်လို့ဘာဝနာဝေယဝိစ္စချိုက်ရလို့မိမိတို့ကဉာဏ်ရှင်တဲ့ကုသိုလ်တွေပြုတတ်ဖို့မလိုဘူးလားဉာဏ်နဲ့ရှင်မလူလူလာလာအသင်္ခာရိကစိတ်ကံဆိုတာကတိုက်တွန်းခြင်းမပါဘဲနဲ့လူလူလာလာမျက်မျက်လုံးလုံးစိတ်ပါကိုယ်ပါလက်ပါပြုလုပ်ပါတဲ့နံပါတ်၄ကတော့ကုသိုလ်တွေပဲခြံရံပြီးတော့လုပ်
ธรรม ဘာဒီပဲပြည့်ပြည့်ပန်းလို့ဝင်မယ်လူလူရေတကွက်ပဲလူလူတိလတဘာပဲစောက်တီးတီးပရိဒါနည်းနည်းလေးပဲလှုပ်လို့ညံရှင်တဲ့ကုသိုလ်ဖြစ်မယ်အမြတ်စားဖြစ်မယ်ကုသိုလ်တွေခြံရတော့ပို့ပြီးတော့မြတ်မယ်အဲအဲ့ဒီအမြတ်စားကုသိုလ်ကလည်းအကျိုးပေးရင်တီးဟိတ်ပရိဒါနည်းသိက္ခူအကျိုးပေးပြီးတော့လူဖြစ်ရင်လည်းခန္ဓာကိုယ်နဲ့လူချင်းမိမယ်အတိညာနဲ့နတ်ရှင်မိမယ်ဇမားဖြစ်တဲ့ဟောလို့ပြောလ
ရတဲ့နတ်ဒီဓမ္မတွေဖြစ်ပြီးတော့ဘုရားတရားတန်ခါနဲ့တွေ့ရင်နိဗ္ဗာန်ဝင်နိုင်တယ်။ဘာကြောင့်မလို့ဒီနေ့ညဆရာတော်ဟောတဲ့တရားကောင်းတဲ့လေးကဗါရလေအမြတ်သာလူသားနိဗ္ဗာန်သွားတဲ့လူဆိုတာဘယ်လိုလူသားလဲ။ဟိုရိုးရိုးလူသားနဲ့အညံ့သားလူသားသွားမလား။အဲ့ဒါကအပယ်ကြီးတယ်နဲ့တန်လျာကြီးတယ်ဖြစ်ပြန်လဲနေအမြတ်သာလူသားအမြတ်သားနတ်သားကမှာအမြတ်သားကုသိုလ်တွေနဲ့နိဗ္ဗာန်ကြီးတယ်ဖြစ်ပြီးနိဗ္ဗာန်ကိုသွားမှာဒါကြောင့်မလို့တို့ရိုးရိုးလူသားဖြစ်ခြင်းလားအမြတ်သားလူသားဖြစ်ခြင်းလားအမြတ်သားလူသားဖြစ်ခြင်းဘာကုသိုလ်တွေပါအောင်လုပ်နေမြတ်သားကုသိုလ်တွေပန်းအောင်ဒီဘဝမှာလုပ်သွားတရားဆိုတာလမ်းပြတာကိုယ်တိုင်ကိုကြည့်อยู่ရမှာမနာမေးတတ်၏ဒီတိုင်းနေလို့ရပါမလားကျတော်တို့ကလည်းဘုရားဟောတဲ့တိုင်းလေးထည့်ပြီးကိုယ်စွမ်းဉာဏ်စွမ်းကြီးသလောက်ဟောပြီးယုံပဲစွမ်းနိုင်နေကျန်တာကတော့အမျက်သားပြအောင်ကကိုကိုယ်တိုင်ကိုပဲလှုပ်ယူရမှာဘယ်အရာမှတော့အလကားမရဘူးမှန်တာပဲတည်းအဲ့တော့တရားတော်တွေလောကကြီးမှာမရှိဘူးလားမရှိပါဘူးဘုရားကတရားတော်တွေထုတ်ဖော်ခဲ့တယ်ဘုရားကိုယ်စားကိုယ်တန်ခါတော်တွေကလည်းဟောကြားတယ်အဲ့တရားတော်တွေနာပြီးတော့မိမိတို့ကတန်တရားလွတ်အောင်လုပ်ရမှာတန်တရားမလွတ်သေးရင်လေလူချမ်းသာနဲ့ချမ်းသာတွေရအောင်ကြိုးစားရမှာမဟုတ်လားပြိဿကြီးအခုလည်းပဲအမျက်သားလူသားမှနိဗ္ဗာန်သွားတယ်အမျက်သားလူသားပြအောင်အမျက်သားကုသိုလ်တွေသာများများပြုနိုင်အောင်ဒီဘဝမှာကြိုးစားကြလို့တိုက်တွန်းပြီးတော့ဆရာတော်တရားဘလောင်းနဲ့ပဲဤကုန်ဆုံးတတ်မယ်အားလုံးလုံးချီပါေဒီတံလောကနာဒီနာအမြတ်သာလူသားနိဗ္ဗာန်သွားဓမ္မဒီနေနသက္ကိဇံယေဝသုဒ္ဓဝါနာသာဓုသာဓုရိဝတံဘုဒ္ဓောဓမ္မတိကိစိတ်ကံဝိဝေတရားနာလာကြတဲ့တရားနာပိသဗ္ဗံတော်ကောင်းတို့ဒုံမီဓမ္မလူလာကြတဲ့တရားနာပိသဗ္ဗံတော်ကောင်းတို့သည်လောကနာဒီနာလူသုံးပါးတို့ရဲ့အာရမီတွေကိုကိုရအဖြစ်ဖြစ်တော်မူတဲ့မြတ်စွာဘုရားသည်ဒေဒီတံကောင်းစွာမဲ့တွင်ဟောကြားတော်မူပါပေသောသောအမြတ်သာလူသားနိဗ္ဗာန်သွားဓမ္မဒေသနာအမြတ်သာကုသိုလ်တွေပြုမှာအမြတ်သာလူကြီးနဲ့ဒီဓမ္မတွေဖြစ်ပြီးတော့အမြတ်သာပရိဒဏ္ဍီစိတ်ကြီးနဲ့ပရိဒဏ္ဍီနေလို့ခန္ဓာကိုယ်ကလည်းလူစင်ပြီးအတိညာနဲ့လူစင်ပြီးတဲ့လူတွေဖြစ်ပြီးတော့အမြတ်သာလူသားတွေဖြစ်တဲ့နိဗ္ဗာန်ကိုဆံဝင်ရနိုင်မယ်လို့ဤရွယ်ကဟောကြားလိုက်တဲ့ဣတိယဒေသနာတော်မြတ်ကိုသက္ကိဇံယောကောင်းမွန်လူသေးသောတလင်သုတ္တဝါနာကြားကြနာကြမသာကြပြီးဝေသာဓုသာဓုဒီမဘောနိဗ္ဗာန်ရပါလို့ဟုပရဏာပြုတောင်းစုဆိုတာသာဓုသာဓုဟု၍ဘာတရာသုံးကြိမ်သုံးခါလုံးမြဲဟာ၍ဆိုလိုက်ကြကုန်ရာတည်း